नमो तथा भगवान अरहतो सम्माधम्बुद्धा नमो तथा भगवान अरहतो सम्माधम्बुद्धा अयुगदिना मकरंदा याइभाव आइद्वा सुला अयुगदिना मकरंदा याइभाव ဘုရားဒီနာမကရဏပြိုက်ပါအောင်ပြိုက်ပါဝါပြိုက်ပါတမ္မမပရဒံနောက်ဖြစ်ဂုံတော်ဝိဘတ်တိနဲ့ဝိဘတ်တို့ဤအဲ့ဒီတော့ဒီတုတ်ကပြိုက်ပါတမ္မမဆိုလို့ရှိရင်ဝိဘတ်တိကိုဘာပြောအောင်လို့ဆိုရင်အံပြုတ်မှာနော်ဆိုဝိဘတ်တိကိုဆိုဝိဘတ်တမ္မချက်ပါလားဆိုရင်ဝိဘတ်တမ္မချက်မပါဘူးပြဘယ်ဝိဘတ်ဘယ်ခုကလည်းတမ္မချက်မရှိဘူးအဲ့တော့တမ္မချက်မရှိတဲ့အတွက်ဒီလိုဝိဘတ်အားလုံး
င်ဝိပါဒုဤဘောင်းဆိုရင်အံအံပြုမယ်အဲ့ဒီမှာကြည့်လိုက်အဲ့တော့ဗျာဒီဘောတမတ်ကိုအလုံးအံပြုရမလားဆိုတော့မဟုတ်သေးဘူးဘောင်းဆိုရင်အကာရန္တာဗျာဒီဘောတမတ်ဆိုရင်အကာရန္တာအကာရန္တာဗျာဒီဘောတမတ်ဖြစ်ရမယ်တဲ့အဲ့ဒီအကာရန္တာအဗျာဒီဘောတမတ်ရဲ့နောင်မှာတက်ထားတဲ့ဝိပါဒေဘာဝိပါဒေလို့ဆိုချင်ရင်အာဂရန္တာအဗျာဤဘောနောင်မှာတက်ထားတဲ့ဝိပတ်တွေကိုဘာလို့မအောင်ဆိုရှင်အံပြုရလိမ့်မယ်။အဲကြတော့သူကအာဂရန္တာအဗျာဤဘာဝအာဂရန္တာအဗျာဤဘောလို့ဆိုလိုက်တဲ့ဒီပြိုင်နဲ့တပည့်တို့ဗျာဤဘောဒီအာဂရန္တာဗျာဤဘောနဲ့မကောက်ကျန်တဲ့ဗျာဤဘောတွေရှိအောင်မယ်လို့မသိနိုင်ဘူးလားဆိုရင်သိနိုင်တယ်။အဲဘလို့သိနိုင်အောင်ဆိုယူတရောရတော့နှဘုံတကေဒီတော့ကိုစဉ်းစားကြည့်မသိနိုင်တာပေါ့တော်တော်ကတော့မူလကြီးအောင်တဲ့တုံးဆိုရင်သတ္တပြုတဲ့တုံးအဲ့တော့လိုမျိုးကအာကိုအရတပြုထားမယ်ဤကိုဣရတပြုထားတယ်ဥကိုအဲဥရတပြုထားတယ်အဲ့မှာကအဲသရဒီကသရပေါင်းဆိုရင်ပုံလုံးကိုသတ္တပြုထားတဲ့အတွက်ဒီလိုဒီအဥပတိတမကရဏဖြာယိပေါင်းမှာကအကရဏဖြာယိဘောလို့လဲဖွလိုက်တဲ့ကြိုင်နဲ့ဒီလိုဖြာယိဘောဒီအကရဏဖြာယိဘောဣကာရဏအပြာယိဘောဥကာရဏအပြာယိဘောလို့အပြာယိဘောတမမှာဆိုလို့ရှိရင်ဘယ်နှပြာယိဘောတာဘယ်နှခုရှိမအောင်ဆိုရင်အဲကာရဏသုံးလုံးပေါ့ဗျာဟုတ်တယ်မလားအကာရဏရဲ့ဣကာရဏရဲ့ဥကာရဏရဲ့လို့ပြာယိဘောကာရဏပြာယိဘောသုံးမျိုးရှိသည့်အ ਨੇ ဒီလိုဒီတုတ်ကဘယ်နှောင်းဝရကိုအားယူမအောင်ဆိုလို့ရှိရင်အဲအကာရဏပြာယိဘောနော်ဣကာရဏဥကာရဏနောက်မှာတက်တက်ဝိသက်ကိုအံပြုနိုင်လားဆိုရင်မပြုတ်နိုင်ဘူးဟုတ်တယ်မလားအကန္နာတစ်ခုနောက်မှပြုတ်လိမ့်မယ်အဲအဲ့ဒီနေရာမှာလည်းပဲတပည့်တို့ဒီမှာဝိပတ္တိနဲ့ဝိပတ္တိဒါရလေးထည့်ဆိုထားတယ်အဲဝိပတ္တိဒါရလေးဘာလို့ထည့်ဆိုတာလုံးတိတဝိပတ္တိရောလောဘသတ္တုကဝိပတ္တိဒါရလေးလိုက်ပြီးတော့ဆိုလို့ရှိရင်ရောမရနိုင်ဘူးလားဆိုရင်လိုက်ဆိုမှဆိုရင်ရတာပဲဟုတ်တယ်မလားရှင်းရှင်းသုတ်တွေကလည်းတပည့်တို့ရှင်းရှင်းသုတ်ကလည်းနောက်ကုန်းသုတ်ကိုလိုက်နေကြထုံစံတိုင်းလေတိတဝိပတ္တိရောလောဘသတ္တုကဝိပတ္တိဒါရကိုလိုက်ခံပြီးတော့ဒီမှာအမကာရန္တာဓာယိဘာဝလို့သုံးပြီးမဆိုရင်ရောမတည်နိုင်ဘူးလားဟုတ်ကြရင်တော့အံအကာရန္တာဓာယိဘာဝဒီတဝရီရောလောဘသာတုကဥပတိတရလိုက်ခံပြီးတော့ဥပတိနဲ့ဥပတုဤအံအံပြုဟုတ်တယ်မလားအဲ့တော့ဝိပတိတရလိုက်ခံတာပြီးကောင်းလေရဲ့ဘာလို့ဥပတိတရထက်ဆိုရတာရောဆိုတော့ဒီလိုတုဒ္ဒနိတိတရတို့တတိကံတို့မှဆိုထားတယ်ဘာလို့ဆိုရတော့ဆိုလို့ရှိရင်တဲ့သူကအာလပနထဝိပတ္တိကိုလည်းပဲသိယူစေခြင်းလို့တဲ့အဲတည့်ရပြောရင်တော့အာလုဝိသတ်မှာအာလုဝိဖတ်တွေကိုလည်းအံပြုခြင်းလို့ဘာဝတ်တွေလုံးဆိုရင်အာလုအဲ့ဒါတော့အာလုဝိဖတ်တွေကိုအံပြုခြင်းလို့ပေတံဝိပတိရောလောဘသတ္တုကဝိပတိတတအလိုက်မခံမဲနဲ့ဝိပတိတတပေါင်းဆိုရင်တိချထတ်ဆိုလဲလို့မှတ်ပေါ့အဲ့ဒါတော့တော့ဝိပတိအာလုဝိဖတ်တွေရောအံပြုမယ်ဆိုတော့ဝိဖတ်ဘယ်နဲ့တော့ဖြစ်သွားမှာဆိုလို့ရှိရင်ငါကိုရှိတာကခုနှစ်ပဲမို့လားအဲဒီအလုံးစုံအံပြရမယ်ဆိုတော့ဝိပတ်ဖြစ်တယ်လုံးကိုဘာလို့တော့ဆိုရင်အံပြရတော့မယ်အဲကြတော့ဒီတုတ်တိုက်ရဲ့ထုံးစံတိုင်းဆိုလို့ရှိရင်တော့အကန္တဗျာဒီဘောလည်းဖြစ်မယ်အဲအဲ့ဒီနောက်မှာတက်တဲ့ဧကောဥပ္ပတ်ပဲဖြစ်ဖြစ်ဘဝဥပ္ပတ်ပဲဖြစ်ဖြစ်ဘာလို့တော့မှဆိုရင်အံပြပြီးတော့ရုပ်ရှိရလိမ့်မယ်
ာရီတို့ထိုက်တိုက်တယ်အဲပြီးတော့တကယ်လို့ဒီတုတ်ကိုမတီးပဲနဲ့ဗျာသူတို့ဥပနဂရံစသဖြင့်ဥပနဂရံပါဆိုရင်ဒီလိုရုပ်ကတော့နည်းနည်းတုတ်မဆုံးသေးလို့ဒီကမတော်သေးရနော်ဥပနဂရံရောသာဝိပါဒညာစသဖြင့်ခြေလိုက်တော့မလားသောဝသီခြေလိုက်တဲ့ခါကျဥပနဂရအဝရဥပနဂရကိုပကတိသက်တာမေတ္တာဆိုရင်တော့ဥပနဲ့နဂရကိုဥပနဲ့နဂရကိုပကတိပြုဒီလိုရှိလာတာမဟုတ်လားအဲ့လိုကြည့်တဲ့အချိန်မှာဆိုလို့ရှိရင်ပြုလို့တရိဒတ်တော့ကြောင်းဆိုရင်နငယ်တိတဲ့လို့ရှိနေတော့အဲ့ဒီဘက်ကိုကျတော့အံပြုနေတာမဟုတ်လားအံပြုနေတဲ့တွေဒီလိုတမတ်ဆိုလည်းပဲနံမလားနဂရကလာတဲ့သိရင်ဆိုတော့ပြင်ဒီဘက်ကိုအံပြုရောမပြီးနိုင်ဘူးလားအပြီးနိုင်ရင်တည်းဘာဖြစ်လို့ဒီအာယုပတိနမဂရဏတို့ကိုတီးရတာလဲအမိကုန်တစ်ချက်အဲဘာလို့တီးရအောင်ဆိုလို့ရှိရင်တဲ့သူကအထပြချမ်းမှာကအဲခုနကပေရင်စရှိတော့တုတ်တည်ရဲ့အစီရင်ကိုတားမိခြင်းလို့ဘာလို့ပေရင်စရှိတော့တုတ်တည်ရဲ့အစီရင်ကိုတားမိခြင်းလို့အာယုပတိနမဂရဏရာယူပါဝါတို့ကိုတီးတယ်လို့မှတ်လိုက်ဒီမှာရသူကဒီတို့ကအကရဏဗျာဤဘောနောင်မှာရှိတဲ့ဝိဘတ်တွေကိုအံပြရမယ်ဆိုတော့အကရဏတဲဘောအတိအတိဘက်ကိုရောအံပြလို့ရနိုင်နေတာဆိုရင်မရနိုင်တော့ဘူးအဲ့တိဘက်ကိုအောပြရင်ရောမရနိုင်တော့ဘူးအဲ့တိဆိုင်တဲ့ပုံစံတော့ဆိုတဲ့ပုံကိုလည်းတရားမရမရဘူးလားသူကဘုပ္ပတိတော်နမကြီးအဲ့ဒီအကရဏဗျာဤဘောနောင်မှာတက်တဲ့ဝိဘတ်တွေကိုလုံးလို့ရတဲ့ပုံတွေကိုကုန်တားမိတော့မှာပဲဟုတ်တယ်မလားအဲ့ဒီတော့ကိုတရားချင်းဒီအထပြချင်လို့ဆိုပါဆိုရင်ဒေဇာကြီးတော်တို့ဤအစီရင်ကိုတားမိခြင်းလို့မို့ဘာလို့လို့ဆိုရင်ဒီတော့ကိုတည်တယ်လို့မှတ်ထားလိုက်အဲ့ကြတော့ဒီတော့ကဒီမှာတုတ်တက်ရက်ကဆူထားတာကဘာလို့ဆိုရင်အဂရဏဒဗျာဤဘောနောင်မှာဖြစ်တဲ့ဝိဘတ်တွေကိုဘာလို့မှဆိုရင်အံပြုမယ်လို့ဆူထားတယ်အဲ့ဒီမှာဒီလိုခင်ဗျားတို့အဲ့ရူပသိတိအလိုရဲ့ဒီလိုဆရာတော်ရဲ့ဆရာတော်ရဲ့ဆရာတော်ရဲ့ဆရာကြီးရဲ့သူတို့ရဲ့အယူဆတွေကိုမပြောခင်တပည့်တို့ပထမဆုံးအဲတက္ကဒမှာဆိုထားလေးပြောကြည့်အောင်တက္ကဒဆိုမယ်တပည့်တို့တက္ကဒစာတက်လို့ပြောတာမဟုတ်နော်တပည့်တို့လည်းပဲဘောင်းစင်တက္ကဒစာကိုတက္ကဒအယူဆကိုယူပြီးတော့ရေးထားတဲ့တပည့်ကံလို့ပါတော့အဲအသက်တည်းနေပြတွေကိုကြည့်ပြီးတော့ပြောလိုက်ပြောရတာအရှင်မယားကိုကိုကြီးကျွမ်းလာကွာဟလားတက္ကဒတွေပါကြီးနိုင်တယ်လို့ထင်မကြီးနဲ့ဒီတော့တက္ကဒမတက်ဘူးဟလားဒါပေမဲ့ကိုတို့ကသူများတက်တဲ့လူတွေရေးထားတာဒီကဘောင်းစင်ကြည့်ပြီးပြောရတာအဲ့ပထမဆုံးဒီလိုမှဒီလိုမှကကွာစီတတိကတော့ကွာစီတရလိုက်တယ်လို့ဆိုတာမလားအဲ့ဘယ်တော့ကလိုက်မအောင်ဆိုလို့ရှိရင်ကွာစီသမာတန္တာကဒါနာမဂရန္တာဒါကွာစီနမဂရန္တာရှိတယ်မလားအေးအဲ့ဒီတော့ကကွာစီတရလေးဒီပေါင်းဆိုရင်ဒီတော့လို့လိုက်လာမယ်အဲ့အဲ့ဒီလိုက်လာတဲ့တရလေးကဘာနဲ့ကျုံဆိုရင်ဝါဝတိတာဝိပါဒအနေရှိတယ်တဲ့ဘာနဲ့ကြည့်ဝါဝတိတဝိပါဒအဲ့နဲ့မြန်မာလိုပြောရင်တော့ပိုင်ချာတတ်မှတ်ခြင်းဆိုတဲ့အနေပေါ့ဗျာ။ဘာနဲ့တော့အဲပိုင်ချာတတ်မှတ်ခြင်းဆိုတဲ့အနေရှိတဲ့ဝါဝတိတဝိပါဒအနေရှိတဲ့ကွာစီတတ်တာလေးဒီဘယ်သူကလိုက်လာမအောင်ဆိုရင်ကွာစီသမာတနာကရဏမကရန္တာသူကလိုက်လာတယ်။အဲ့လိုက်တဲ့ကွာစီတတ်တာလေးကခုနကတည်းကပိုင်ချာတယ်။ဘလို့ပိုင်ချာတာတော့ဝိဓိ၃မျိုးနဲ့ပိုင်ချာလိုက်တယ်။အတန္တာအတန္တဝိဓိရဲ့အနိစ္စဝိဓိရဲ့နိစ္စဝိဓိရဲ့လို့ဝါဝတိတအနေရှိတဲ့ဝါဝတိတဝိပါဒအနေရှိတဲ့ကွာတိတတာကဘယ်နှမျိုးပန်းချတုံးဆိုရင်၃မျိုးပန်းချပြတယ်၃မျိုးမှတ်သားပြတယ်အဲ့ဒီမှာအတန္တဝိဓိဆိုတာကဘာလို့အတန္တဝိဓိလို့ခေါ်ဆိုရင်မလောရဘူးမဖြစ်ဘူးမရှိဘူးလို့ပြတဲ့ဝိဓိကိုပေါ့ဆိုရင်အတန္တဝိဓိမြတ်မှတ်တာနော်ဘာလို့လဲဆိုရင်မလောရဘူးမဖြစ်ဘူးမရှိဘူးလို့ပြရင်အတန္တအဲအနိစ္စတော့ကြောင့်တည်ပြီးသားပါမမြဲဘူးဟုတ်တယ်မလားမမြဲဘူးဆိုတာတခါတည်းရန်ရှိမယ်တခါတည်းရန်မရှိဘူးတခါတည်းရန်ဖြစ်မယ်တခါတည်းရန်မဖြစ်ဘူးတခါတည်းရန်လုံးမယ်တခါတည်းရန်မလုံးဘူးဒါဒီပေါင်းဆိုရင်အနိစ္စအဲအနိစ္စဆိုတာပေါင်းဆိုရင်မြဲတယ်အမြဲတမ်းဖြစ်ရမယ်ရှိရမယ်လောရမယ်ဒီလိုပန်းချရတဲ့ဝိဓိကိုပေါင်းဆိုရင်အဲအနိစ္စဝိဓိအကြောခုနကလိုက်လာတဲ့ကွာစီတတရလေးကဝါဝတိတဆိုတဲ့ဘယ်နှမျိုးပိုင်းချလိုက်တော့ဆိုရင်၃မျိုးပိုင်းချလိုက်တယ်။အဲ၃မျိုးပိုင်းလိုက်ချလိုက်တဲ့မှာဒီလိုခုရူပသိတိကိုမသွားသေးဘူးနော်။ဘာလို့မသွားသေးဘူးလို့ဆိုရင်အဲရူပသိတိလေးကိုမသွားသေးဘူး။ရူပသိတိမှာတပါးကျန်တဲ့ဘောင်ဆိုရင်အဲတက္ကတမှာဆိုတဲ့ကလကျမ်းမှာဆိုတဲ့အဆိုပဲဒီလိုရင်သွားမယ်။အဲ့ဒီမှာသူကဘယ်လိုပိုင်းချတော့ဆိုတော့တဲ့
မီဘာလို့လဲပင်စမီအဲအတ္တတဝီဒီကပင်စမီကိုပြတယ်ဘာလို့ပြပင်စမီပြတယ်ပင်စမီမှာဆိုရင်အတ္တတဘာမလို့အောင်ဆိုရင်ဒုက္ခကအတ္တတဆိုတာမဖြစ်ရဘူးမလို့ရဘူးမရှိရဘူးလို့ပြောတာမဟုတ်လားအဲဒီတုတ်ကအကြရတာဓာတ်ဘုံအောင်မှာရှိတဲ့ဝိပတ်တွေကိုအံပြုရမယ်လို့ဆိုတယ်လေအဲအကြတော့အဲဝက်အကြရနာဓာတ်ဘုံအောင်ရှိတဲ့ဝိပတ်တွေကိုအံပြုရမယ်လို့ဆိုပေမဲ့တက္ကတာကကြတော့ဘာလို့ဆိုရင်ပင်စမီမှာဆိုလို့ရှိရင်တော့အတ္တနာပါတဲ့ပင်စမီမှာအတ္တနာဆိုတော့ဘာလို့ပင်စမီမှာဆိုရင်ဝိပတ်တွေကိုပါပင်စမီဝိပတ်ကိုအံမပြုရဘူးရိုးရိုးပဲနေရမယ်အံပြုခွင့်မရှိဘူးဒါကအတ္တနာရဲ့စီစဉ်အနိစ္စအနိစ္စကြတော့ဘယ်ဝက်တုံးဆိုရင်တတ္တိယဝိပတ်ရဲ့တတ္တမီဝိပတ်ရဲ့ဒီဝိပတ်နှစ်မျိုးမှာတော့ဘာလို့အောင်လို့ဆိုရင်မမျိုးအောင်ကုန်တော့တခါတည်းရန်အံမြုပ်မယ်တခါတည်းရန်အံမပြုရဘူးအံမြုပ်ပြီးတော့လည်းနေနိုင်တယ်အံမပြုဘဲနဲ့လည်းနေနိုင်တယ်ဒီတိုင်းသတ်မှတ်ပါပြီနော်ငယ်အဲ့ကြတော့သူကပင်စမီကအတ္တန္တတတ္တိယနဲ့တတ္တမီကအနိစ္စဆိုတော့ကြံတဲ့ဟာတွေဒီနိစ္စဗောတက္ကတာလို့ဆိုရင်ကျတာဘာကြီးကြံမောင်းဆိုရင်ပါအလုံးမကြံဘူးလားသူကဝိပတိတ္တရာဒီအံကွက်အလုံးဝက်ကိုလည်းအံပြနိုင်လို့ဆိုရမလားအဲ့ကြတော့အလုံးလည်းပဲကြံမယ်နောက်ဆုံးပေါင်းဆိုရင်ဒုတိယသရုပ်တိသတ္တိအဲဟိုကလည်းမျိုးလုံးဆိုရင်ငါးမျိုးဒီငါးမျိုးမှာကြတော့ဘာလို့မောင်းဆိုရင်အမြဲတမ်းအံပြုတ်ပြီးတော့ရှိရမယ်အံမပြုတ်ဘဲနဲ့ယုံမရှိရဘူးဟုတ်မလားအဲ့ကြတော့ရုပ်ရှင်လက်ခါကြတော့ဒီတက္ကရာလို့ဆိုရင်သူ့တိုင်းသင်ရတော့မှာပဲသူကပထမဆိုရင်အမြဲတမ်းအံပြုတ်ပြီးတော့ကြည့်ရမယ်အံမပြုတ်ဘဲနဲ့ပုံနဲ့မရှိတော့ဘူးပြပထမမှာဒီလိုဒီအပြားဘောတမတ်တွေကိုရုပ်ရှင်ခိုင်းစင်တဲ့ခါကြတော့ဘာနဲ့သူ့သွားသင်ရမှာတော့ဘာနဲ့သူ့သင်မလဲစိတ်ဓာတ်ကြီးနဲ့သင်မှာဘောဗျနေပုံလေးမို့လားအကရဏဗျာဒီပေါ်မှန်ရင်ဘာလိန်လို့ပြောတော့နပုံလိန်လို့ပြောတာမဟုတ်လားနပုံလိန်လို့ပြောလို့ရှိရင်နပုံလိန်သူနဲ့တူတယ်ဟာဆိုအောက်သွားဆင်ရတော့မှာပေါ့ဘယ်ကိန်းနဲ့ဆင်မလဲအဲစစ်တရကြီးစစ်တရနဲ့တူဆင်လေဗျာဟုတ်တယ်မဟုတ်လားအဲဒီလိုဥပနဂရံဥပနဂရံဥပနဂရံမထားတော့ဥပနဂရံမဆင်ကြည့်အောင်အဲဥပနဂရံရုပ်ဆင်တဲ့ခါကျတော့ပထမမှာဆိုလို့ရှိရင်အမြဲတမ်းအံပြုတ်ပဲရှိရမယ်အံမပြုတ်ပဲမရှိရဘူးဟုတ်တယ်မဟုတ်လားအဲပထမလည်းပဲဧကဘုံနှုတ်ကြည့်ရမလားအဲ့မှာအေကိုသိပတ်နဲ့ဆိုရင်လည်းအံပြူရမယ်ရောနဲ့လည်းအံပြူရမယ်အဲ့ကြတော့ပထမအေကိုသိပတ်နဲ့ဆိုရင်ဥပနဂရံကျန်လာရှိနိုင်လားဆိုရင်မရှိနိုင်ဘူးအဲပထမဘုရောဥပနဲ့လည်းပဲကျတော့အေကုံးမှာကဥပနဂရံဘုံမှာကဥပနဂရံကြားပြီနော်အလုံးသွားကြည့်လိုက်အလုံးကလည်းပဲအလုံးအေကိုသိပြီပါအလုံးဘုံရောပြီပါဟုတ်တယ်မလားအဲအလုံးကိုသိပတ်ကိုအံပြူတဲ့ခါကျတော့ဥပနဂရံဥပနဂရဥပနဂရလို့စိတ်ဓာတ်ဘောစိတ်ဓာတ်စိတ်ဓာတ်လို့ရှိတယ်လို့ရှိနိုင်ဦးမလားမရှိနိုင်တော့ဘူးเนาะကျတော့ဘောဥပနဂရဘောတန်ဘောဥပနဂရဘောတန်ဤအလုံးရောဇတ်ကိုလည်းအံပြရမှာเนาะနှစ်ချက်ရပါပြီပြီးတော့ဆိုရင်ဒုတိယဒုတိယလည်းပဲမြဲတဲ့အံပြရမှာမဟုတ်လားနေစားဖြစ်တဲ့အတွက်ဥပနဂရဥပနဂရအလုံးလည်းပဲဟောအေကုံလည်းပဲဥပနဂရဘိုးလည်းပဲဥပနဂရပြီးတော့တတိယရောက်သွားပြီဟုတ်မလားအဲ့တတိယကျတော့အမြဲတမ်းလားတခါလျံလားဆိုရင်တခါလျံမို့လားအဲ့ကျတော့တတိယဤကုနာဝိဘတ်ကိုအံပြုရင်ဥပနဂရံအံမပြုရင်ရုပ်နှစ်ခုရှိရမှာမို့နော်ဆက်နှစ်မျိုးလို့ပြောတာမို့လားတက္ကတာလို့ဆိုရင်ဥပနဂရံဥပနဂရေနာဘိုးလည်းထုတ်တူပဲအဲဘိုးဟိဘတ်ကိုအံပြုရင်ဥပနဂရံအံမပြုရင်အဲ့ကျတော့ဥပနဂရံဥပနဂရေနာဥပနဂရံဥပနဂရီဥပနဂရီပြီသရုတ်တိနေစာလားအနေစာအတန္တလားနေစာမို့လားအဲနေစာဖြစ်တဲ့အတွက်ဘယ်လိုစီမောင်းဆိုရင်တနဲ့လည်းပဲဥပနဂရံနဲနဲ့လည်းပဲဥပနဂရံပင်စမီပင်စမီဆိုလို့ရှိရင်ဘာလို့ဆိုရင်အတန္တလုံးဝအံပြူအောင်မို့လားတဲ့ဘယ်လိုစီမောင်းဆိုရင်ဥပနဂရမှာဥပနဂရဥပနဂရီဥပနဂရီပြီကျဲမစီရတယ်မနော်သတိကြတော့ဘောင်းဆိုရင်နေသာဖြစ်တဲ့အတွက်ပရိကိုတောက်ပတ်နဲ့လည်းပဲဥပနဂရံဘိုးနဲ့လည်းပဲဥပနဂရံတတမီကြတော့နှစ်မျိုးလုံးရှိရမယ်ဟုတ်တယ်မလားအဲ့တော့အံပြုတ်ရင်မပြုတ်ရင်ဥပနဂရတမိဥပနဂရမီဥပနဂရီဘိုးနဲ့ဆိုလို့ရှိရင်ဥပနဂရံဥပနဂရီတို့သာတက္ကနာလို့နော်
ကိုလူတို့ကိုယ်အောင်လို့ခါတော့နောက်နှစ်နီးလောက်မှနော်ပြီးရင်ရောတော့မှဆိုလို့ပြောတာခုကဖာနီးတို့တက္ကတာနီးတေချာမှမရရင်ဘာလို့သွားသွားခဲ့ရေးပိုင်ရင်တော့မရေးနဲ့ပိုင်ရင်တော့ရေးတိုင်းရေးရမလို့ပါဘူးတော့လည်းဆိုရတယ်မဟုတ်လားမှတ်ပြီးပြီလားဒါတက္ကတာလို့နော်နောက်တစ်ခုထပ်သမားဘူးအဲ့တက္ကတာလို့ဒီလိုသမားလို့ရုပ်စင်ပြန်ပြီးတော့စင်ကြည့်မယ်အရှင်ပြလို့ဒါလေးပဲကြည့်စင်ပထမအစားစင်ကြည့်လိုက်ဆိုဥပနဂရံဝန္ဒာနီဥပနဂရံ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 ဥပနဂရေနာဥပနဂရံဥပနဂရေဤဥပနဂရေဘီဥပနဂရံဥပနဂရဓမ္မာဥပနဂရမဥပနဂရာကလေးတွေကြည့်နေရရုပ်ပြန်ကြည့်ပြီးတော့ကလေးကငါတို့တိုင်းနဲ့ကြည့်ရဆိုရှက်မနေပါနဲ့ဟုတ်တယ်မလားဒီကိုင်းနေတာကဒီလိုဒီမှာရှင်ပြတို့ဒီဒုတိယဆင်းရင်ကသာဆိုရင်တတိယဆင်းနဲ့ကိုင်းဆင်းရမလို့ဘူးဓမ္မဆီကလည်းလွတ်လာဆိုရင်မလွတ်ဘူးနောက်လည်းဘီယွန်တာကလွတ်တယ်လားမလွတ်ဘူးဟုတ်တယ်မလားသာသနာပေါ်မှာနှွေနေလို့ရှိရင်တော့ဒီကိုင်းဆင်းကလွတ်တယ်လားဆိုရင်မလွတ်ဘူးကလေးတွေကြည့်ရကွာဆိုပြီးကြည့်ရမနေနဲ့ကိုကိုစားကိုရောက်ရအောင်ဆိုရင်ကိုရဲ့တောင်းချာချာဟလားအဲ့ဒါကလည်းပြောပြအောင်ဆိုလို့ရှိရင်တက္ကဒလိုအဲတက္ကဒလိုပြီးတဲ့ခါကျတော့ရူပသိတိအလိုသွားကြည့်ဦးမယ်အဲရူပသိတိကိုဆိုလိုက်နာပင်စမြာယမံဘာဝောနော်အဲ့မှာကြည့်ထားလိုက်ကာထာကိုပဲကြည့်ထားလိုက်ကွာသိတိကွာသိတတာဤဒီကာရတော့လိုက်ချင်းကြောင့်ဘယ်လိုက်မောင်းဆိုရင်ကွာသီသမာတနာခရဏမကာရံတောတုကလိုက်ချင်းကြောင့်ပင်စမြာယမံပါဩပင်စမြာအယံအံပါဩနော်ပင်စမြာပင်စမီဝိပါဤအယံအံပါဩဤအံအဖြစ်သည်နာမဖြစ်ပင်စမီဝိပါအံဖြစ်မရှိမလားဆိုရင်အံအဖြစ်မရှိဘူးဆိုတော့ဘာဝိတိဖြစ်တာမို့ဆိုရင်အတ္တဝိတိနော်ရူပသိတိလိုလည်းပဲပင်စမီမှာအံပြုတ်ယုတ်ရှိနိုင်လားဆိုရင်မရှိနိုင်ဘူးတကွေချက်ရပါပြီတတ္တိယတတ္တမိသတ္တိနန္ဒုတတ္တိယဝိဘတတ္တမိဝိဘသတ္တိဝိဘတုဤကဝိကပတောဝိကအဖြင့်အယံအံပါဝဤအံဖြစ်သည်ဟောတိစီအဲနောက်ကတတ္တိယပေါင်းဆိုရင်ဝိဘရဲ့နောက်တစ်ခုပေါင်းဆိုရင်တတ္တမိဝိဘရဲ့သတ္တိဝိဘရဲ့ဒီဝိဘသုံးလုံးကတော့ပေါင်းဆိုရင်ဝိကဝိကတော့ပေါင်းဆိုရင်မမြဲဘူးပြောတာမလားတခါတည်းရန်ပြုတ်မယ်တခါတည်းရန်မပြုတ်ဘူးအဲ့တော့သူဘာဝိဓိပြောင်းသင်ရင်အဲအနိစ္စဝိဓိပေါ့ဗျာတတ္တိယရဲ့သတ္တိရဲ့တတ္တမိရဲ့တက္ကတာနဲ့တူသေးသလားမတူဘူးလားတူသလားဆိုရင်မတူတော့တော့ကွဲသွားရောတယ်မလားငါအဲ့ကြတော့နိစ္စကတော့သူကဒုပ္ပတ္တိယပြလာဆိုရင်မကြောက်ဘူးရှိတာက၃ခုဗျာအတ္တန္တအနိစ္စကိုပြလိုက်တဲ့ဒီပိုင်းနဲ့နိစ္စကအလိုလိုအာဟုတသိတိနီးနဲ့သိလို့မရဘူးလားမပြောပဲမပြောပဲနဲ့သိရတဲ့နီးကိုအာဟုတသိတိနီးပေါ့ဟုတ်တယ်မလားအဲ့တော့ဒီမှာကပင်စမီသည်အတ္တနာလုံးဝအံမပြုရဘူးတတိယသတိတတမီကအနိစ္စတခါတည်းရန်အံပြုမယ်တခါတည်းရန်အံမပြုဘူးဆိုတော့ကျန်တဲ့ဝိပတ်တွေကအမြဲတမ်းနိစ္စပေါ့အဲ့တော့ဘာကျန်တော့မှဆိုလို့ရှိရင်တို့ကြည့်ဒါပဲနော်အဲအဲ့ကြတော့ဒီနေရာတွေကဘာလို့ဆိုရင်နေစာအမြဲတမ်းအံပြုပြီးတော့ဆင်ရမယ်အဲအဲ့ဒီမှာဒီလိုလိုယူတာကမြန်မာရဲ့မြန်မာဆရာကြီးရဲ့ခေါ်ကောပေါ့နော်ဒီလိုဒီသတ္တိနဲ့သတ္တိကိုသူပြောကြတာသတ္တိနဲ့သတ္တိကမတူဘူးလားဆိုရင်ဒုစင်တဲ့ခါကျတော့သတ္တိမှာလည်းပဲစိတ်တ္တာစိတ်တ္တနဲ့သတ္တိမှာသတ္တိမှာလည်းပဲစိတ်တ္တာစိတ်တ္တနဲ့ဒီလိုပဲကြည့်ရမလားအဲဒီလိုကြည့်ရတဲ့မြန်မာဆရာတွေကတော့အဲသတ္တိနဲ့သတ္တိဟာကတဲ့အဲခတ်စင်စင်တူလုံးမှုသတ္တိကဘာဆိုရင်ဝိကဆိုလို့ရှိရင်သတ္တိလည်းပဲဝိကပါလို့အဲအဝိကတော့ရှုပ်နေပါအောင်မယ်အဲသတ္တိကအနိစ္စဆိုရင်ဘာဆိုလို့ရှိရင်သတ္တိလည်းပဲအနိစ္စလို့မြန်မာဆရာတွေကမြန်မာစင်ဆက်ပေါ်အဲ့လိုပြောကြတယ်
အဲပြောပြီးမဲ့လူတို့ဆရာတွေကကြတော့ယူသလားဆိုတော့မယူပါဘူး။ဘာဖြစ်လို့မယူဆိုရင်သရုပ်ဒီနဲ့သတ္တိဒီရုပ်ရှင်တဲ့ခါကျမောဆိုရင်တူပင်တူများတော့လဲပဲတဲ့။ရူပတိတိဆရာကိုယ်တိုင်ကသရုပ်ဒီဝိပတ်ကိုအနိစ္စလို့ယူကျင်လို့ရှိရင်အနိစ္စလို့ထည့်ပြောဆိုမှာပေါ့။ဟုတ်တယ်မလား။သရဝိဆရာကိုယ်တိုင်ကအနိစ္စလို့ထည့်မဆိုခြင်းနဲ့အတွက်သရုပ်ဒီကိုခြံပြီးတော့ဘာဝဲဆိုလို့ဆိုရင်အဲသတ္တိဝဲဆိုတာမို့လား။အဲသတ္တိဝဲဆိုတဲ့အတွက်သရုပ်ဒီကိုရှင်များတို့ပြောဘယ်လိုပဲမှတ်အောင်ဆိုရင်နိစ္စလိုပဲမှားရမှာပေါ့ဟုတ်တယ်မလားအဲကြတော့ပြုလို့ရူပတိတိလို့ဆိုလို့ရှိရင်ရုပ်တင်တဲ့ခါကျတော့ပထမရဲ့အာလုရဲ့ဒုတိယရဲ့သရုတ်ထီရဲ့ကိုဘာလို့ဆိုရင်နိစ္စဆိုတော့အမြဲတမ်းဥမာကြည့်တဲ့ဧကုံရောဘဝုံရောဘာလို့မှဆိုရင်အံပြုပြီးတော့စင်ကျန်တဲ့တတိယသတ္တိတတ္တမီတဲ့ကြောင့်ဆိုရင်တခါတည်းရန်အံပြုတခါတည်းရန်အံမပြုအဲကြတော့အံပြုပြီးတော့လည်းရုပ်တင်အံမပြုနဲ့လည်းရုပ်တင်ပင်စီမိကြတော့ပါဆိုရင်လုံးဝအမှန်ပြရအောင်။ငါကြတော့ဒီရူပတိလိုရုပ်ရှင်တဲ့ခါကြတော့ပထမဆိုရင်ခொနကဥပနဲ့ကရိုင်းရဲ့ရိုးသွားပြီ။အက္ခရဏဒီဂျိုက်ပေါ်ဖြစ်သွားအဓိကမဟုတ်လား။အက္ခရဏဒီဂျိုက်ပေါ်လေးဗာကြီးကျန်သေးလို့ဒီစိတ်တန်းနဘောဝနေတရထံနေတရထံအက္ခရဏဂျိုက်ပေါ်မဟုတ်ဘူးလား။နေတရထဘာဆုံးလို့အက္ခရဏဆိုအောင်မလား။အက္ခရဏမှာကျဝတ်သက်ကိုဆိုမယ်။အဲ့ဒါနေတရထဆိုကြည့်အောင်ဗျာ။ဟုတ်တယ်မလား။နေတရထပထမရေကိုတိပတ်လဲဆိုရင်နေတရထံသမားအဘူရောဘနဲ့လည်းပဲအမြဲတမ်းအံပြရမှာမို့လားအဲအာလုတ်သွားကြည့်လိုက်ဗျာအာလုတ်ဧကုတ်သီးဘနဲ့ဩနေတရထံဘောလေးခြံခဲ့ပါခဲ့ဘောမပါလို့ရှိရင်ခင်ဗျားတို့ကပထမနဲ့ဩဒီရောသွားလိမ့်မယ်ဘောမပိုင်ပါအောင်ဆိုရင်ရောသွားလိမ့်မယ်ဘယ်ဟာမှမသိဘနဲ့ကိုယ်မကွဲပြားပဲနေလိမ့်မယ်ဘောပါမှာပေါင်းဆိုရင်ကွဲကွဲပြားပြားသိရမှာဟုတ်တယ်မို့လားကိုယ်ကဘောမပါလို့ရှိရင်ကွဲကွဲပြားသိနိုင်လားဆိုရင်မသိနိုင်ဘူးညနောက်ကကြည့်ရင်တော့အမှန်ပဲဟုတ်တယ်မို့လားဒီအကြည့်မှာပါအောင်ဆိုလို့ရှိရင်ကွဲကြမ်းသိတာအဲထားတော့အဲ့ဒါဘောလေးတက်ဆိုအားလုံးမှာဆိုပထမအားလုံးလို့သိပါဆိုရင်ဘောနေတဲ့ထန်းအားလုံးကိုရောက်ရမှာလည်းပဲဘောတာနီနေတဲ့ထန်းအဲဒုတိယဥပ္ပတ်သွားလိုက်ဗျာအံဥပ္ပတ်နဲ့ရောဥပ္ပတ်နဲ့နေတဲ့ထန်းမနော်ဒါလည်းတုံးလို့နေစာတွေပဲမို့လားအဲတတိယသွားကြည့်လိုက်တတိယဘာလို့ဆိုရင်အဲအနိစ္စဖြစ်တဲ့တတိယကိုနာဥပ္ပတ်နဲ့နေတဲ့ထံအဲအံပြုရင်နေတဲ့ထံအံမပြုရင်နေတဲ့ဟိနာအဲဘိုးဘိုးခိပသွားလိုက်ဒါတတိယဝိပဟုတ်တယ်မလားအဲသရုတ်ထီဘာလို့မောင်းဆိုရင်နေသဟုတ်တယ်မလားသနဲ့နေတဲ့ထံနန်နဲ့အဲပစ္စမီနဲ့သွားပစ္စမီဆိုရင်ဘာလို့ပြောလို့ဆိုရင်အတ္တနာကဘာလို့ဆိုရင်လုံးဝမလုံးရဘူးမဖြစ်ရဘူးမရှိရဘူးလို့ပြောတာမလားအဲ့ကြတော့ပင်စင်ပြီးပါဆိုလို့ချင်းရင်ဟုတ်ပြီနော်အဲဆက်ကြည့်ရပါတော့ဆိုလို့ချင်းရင်အဲအနိစ္စဖြစ်တဲ့အတွက်နေတရထံနေတရခတ္တာဒါဤကုန်ဘုန်းနေကြတော့နေတရထံနေတရခာနံအဲတတ္တမီအာလောဤကုန်နဲ့နေတရထံနေတရခသမိနေတရတသမီနေတရခေဟုတ်တယ်မလားဘိုးနဲ့ကြတော့နေတဲ့ထံနေတဲ့ဖြေသူဒါရူပတိလို့ဒါပြီနော်နှစ်ချက်ရပါပြီနော်ဟုတ်လားမလားအဓိယဘောတမတ်ဒီမှာအကရဏဓာယဘောပုဂ္ဂိုလ်ကမေးတဲ့ခါကျတော့ရုပ်ရှင်ကတော့လူကြီးမေးမှာမဟုတ်ဘူးဗျဒါအကရဏဓာယဘောကြီးပါအကရဏဓာယဘောကိုရုပ်ရှင်မှာလို့မေးမှာမဟုတ်ဘူးအဲ့မတော့ဒီတော့ကျွန်တော်တို့ကုတွေ့နေတဲ့နေတဲ့ထံတရတနာနေတဲ့ထံကိုတမဝိဇ္ဇုပြုပြ၍အမိပေးကဟုတ်လားမလားအဲ၎င်းကိုပါထုတာတို့ပြင်ခိုင်းစင်ခဲ့ပါသတိပြင်ခဲ့ခိုင်းစင်ခိုင်းပါဟုတ်တယ်မလားအဲကျွန်များတို့သိထားမှာဒီတိုင်းသိထားမှာဟုတ်တယ်မလားခုတက္ကနာလိုလည်းပဲရပါပြီရူပတိလိုလည်းပဲရပါပြီနှစ်မျိုးရပါပြီမလားခုတက္ကနာလိုလည်းမှတ်ထားတယ်နော်ငါကြတော့ရူပတိတိလိုခုနကဟာလေးဒါလေးကိုဆမှုထုတ်ရရှိပါတယ်ဘောင်းဆိုရင်ပါဒုခဟုသုံးခုနေသာအံဘာဝဒေသချုပ်ဤကမင်းသမီးမှာအံမြူတာဘယ်ခါမရှိမှာပါဒုစာဟုသုံးခုနေသာတဲ့ပရဲ့ဒုရဲ့စရဲ့သူတို့ဘာလို့ဆိုရင်နေသာအာလောဝထရတော့မှာနော်သူဆိုရတာကဒီလိုဘာလို့ဆိုလို့ရှိရင်ဝိဘတ်ခုနှစ်ပဲလို့ပဲဆိုထားတာဟုတ်မလားအဲဝိဘတ်ဒီနန်လေးကဘာလို့ယူလို့ရုံဆိုရင်အာလောကိုပါယူရတဲ့အတွက်အာလောကိုနေသာတဲ့ပဲထည့်လိုက်မယ်အဲရတော့ပါဒုစာဟုသုံးခုနေသာအံဘာဝအံပြုပါတဲ့နေသာချုပ်ဤကနေသာချုပ်ဤကဆိုတော့တောင်းပါလိမ့်မယ်နောက်ခုကျန်နေပစ္စမီမှာအံပြုတာဟုတ်တယ်မလားပင်သမီးနဲ့ဒါတွေပြီးမှပြန်လဲအကျန်တော့မှာမလား
အတိတိုင်းခုတ်ကတ်သွားလို့ရှင်ပင်စမီမှာပါသွားတော့မှာဟုတ်တယ်မလားပင်စမီမှာအံပြူတာဘယ်ခါမှရှိမှာဆိုတော့ပင်စမီမှာလုံးဝအံမပြူရဘူးအဲ့ကြတော့ဒေတာချုံကနောက်ခုလာခဲ့ဟုတ်တယ်မလားအဲ့ဒီပါဒူစာပင်စမီမှာတစ်ခါကျန်တဲ့ဟာတွေဒီပေါင်းဆိုလို့ရှိရင်အနိစ္စာအာရိရူပသတိအလိုသာကတက္ကတလိုလည်းပြီးပြီရူပသတိလိုလည်းပြီးပြီတပြည့်တို့ဆရာတော်ရဲ့အယူအဆသာသရိကယူဆပြောကြည့်တော့မယ်အဲဒီမှာကရူပသတိကပထမဆုံးမှောက်သိရင်ပင်သမီပင်သမီမှောက်သိအောင်ဆိုရင်အံမျိုးလုံးဝမရှိရဘူးအမြဲတမ်းအံမပြူရဘူးဆိုတယ်မလားအေးအဲ့ဒါမှာဒီလိုတခါထပ်ကမှာဒီလိုဖွင့်ထားတယ်အစ္စတံအဘိနိဝိသိတ်တော်ဟာအစ္စတံဟောထာတိရှင်းနော်အစ္စတံမိမိခန္ဓာကိုမိရဲ့ခန္ဓာကိုပြောရအောင်မိရဲ့ခန္ဓာကိုအဘိနိဝိသိတ်တော်ဟာနှလုံးသွင်း၍အစ္စတံမိမိရဲ့ခန္ဓာမှဟောထာတိထာဤအဲ့ဒီမှာထားတော့အစ္စတံဘိနိဝိသိတ်တော်ဒါတော့တပြည့်ဝဲနဲ့ထားတော့ဟုတ်တယ်မလားအစ္စတံဟောထာတိအဲ့ဒီမှာဆိုရင်အစ္စတံမိမိဤခန္ဓာမှဟောထာတိထာဤပိသမေယောတမာယိဘက်ကိုမလုပ်ထားအောင်ဆိုရင်အံယူတာရဲ့ရုပ်ထာကမှတွေ့နေတယ်နော်အချက်မှတ်ထားတော့တစ်ချက်ချင်းလေးရှင်းကြမယ်လားအစ္စတံဘိနိဝိသိတ်တော်ကအစ္စတံဟောထာတိဆိုတဲ့အထက်ကရာဘက်မှာဆိုရင်ပိသမေယိဘက်ကိုဘာပြုနေတုံးဆိုရင်အံယူတွေ့နေတဲ့အတွက်ပိသမေယိမှာအံယူတာဘယ်ခါမှရှိမှဆိုတဲ့စကားသည်နေစလားအနိစ္စလားအနိစ္စအခုရှိပြုတ်တယ်မလို့ပင်စမီကလည်းအံပြုတဲ့ရုပ်ရှိနိုင်တယ်အံမပြုတဲ့ရုပ်လည်းပဲရှိနိုင်တယ်တစ်ချက်သက်မလားအနန္တရပစ္စည်းမှာအစ္စတောဓမ္မောအစ္စတတဓမ္မတာအနန္တရပစ္စယေနာပစ္စယောအစ္စတောမိမိတန်တန်၌မိမိခန္ဓာ၌ဖြစ်သောဓမ္မောတရားသည်အစ္စတတမိမိခန္ဓာ၌ဖြစ်သောဓမ္မတာတရားအာအနန္တပစ္စိနာပစ္စယောအနန္တပစ္စိမောဆိုရင်ကျေစုပြုမယ်အဲ့ဒီမှာဆိုလို့ချင်းရင်အစ္စတောဓမ္မောပထမအေကိုတိဘတ်ကြီးနဲ့မရှိဘူးလားဆိုရင်တိဘတ်ကိုအောပြုထားတာမလားတိဘတ်ကိုအောပြုထားတဲ့အတွေ့အဲ့ဒီမှာဆိုရင်သူပြောထားတာကပထမအေကိုတိဘတ်ဆိုရင်ဘာလို့မအောင်ဆိုလို့ချင်းရင်အံပြုရမယ်လို့ဆိုရမလားအဲအံပြုရမယ်လို့ဆိုထားတဲ့အတွေ့ခင်ဗျားတို့သူလည်းပထမလည်းမြဲမလားဆိုရင်မမြဲဘူးနော်ဒါမြဲမြဲကိုတိတိကိုပြောတာနော်ဒါအန်လီအော်ရီနောက်ခါဟုတ်တယ်မလားသူဆိုတာကဘာဆိုရင်ဒီဘက်ကိုဘာလို့မအောင်ဆိုရင်အမြဲတမ်းအန်ပြုတ်ရမယ်ဒီမှာအန်ပြုတ်သွားဆိုရင်မပြုတ်တဲ့အတွက်နိစ္စလားအနိစ္စလားအနိစ္စနောက်တစ်ခုအစ္စတတ္တဓမ္မတ္တအမအစ္စတတ္တဘာဥပ္ပကြီးရောပရိဂုတာဥပ္ပကြီးပရိဂုတာဥပ္ပကြီးကိုအန်ပြုတ်သလားအန်ပြုတ်တဲ့နေရာမလားအဲ့ရလူလည်းပဲနေစားလားအနေစားလားဆိုရင်အနေတာအဲအဲ့ကြတော့သူပြောထားတဲ့အတန္တဒီပြီးတော့ဆိုရင်နေစားတွေပြီးတော့ဒီပထမဘုရောပါတယ်ရှိပါသေးတယ်အစ္စတာဓမ္မာဆိုပြီးတော့ဘာလို့အစ္စတာမိမိခန္ဓာနိုင်ဖြစ်ကုန်သောဓမ္မာတရားတို့ဒီအဲ့မှာဆိုရင်ပထမဘုရောဤဘက်ကိုအံ့ဥရာဆိုရင်မပြုရောဘက်ကိုအာပြုထားတာဟုတ်တယ်မလားအဲအဲ့ကြတော့ဒီရူပသိရိယဆိုရတာကခုနကပြောဆိုရင်ပေသမီလဲပြောဆိုရင်အတန္တပထမပြီးတော့သရုပ်ထီဒါပြောဆိုရင်နေသနေသလို့ဆိုထားရမယ်ခုနကတိုင်းအဲသူနေသလောမယ့်ဟာယူကိုမပြုတ်ပဲနဲ့ပုံတိုင်းလဲရှိနေတယ်မလားငယ်ရှိနေတဲ့အတွက်တပြည့်တို့ဆရာတော်ကတော့ဝိဘတ်အာလုံးနဲ့ပြောဆိုရင်အံပြူမမြဲဘူးမပါမမြဲတော့အဲဒီမမြဲဘူးဆိုတော့ဒီလိုဝိဘတ်ခုနကဝိဘတ်ခုနကလုံးအာလုံးဆိုရင်တော့ဝိဘတ်ဖြစ်တယ်လို့အံပြုတဲ့တော့အံပြုပြီးတော့လည်းနေနိုင်တယ်အံမပြုဘဲနဲ့လည်းနေနိုင်တယ်သားမနော်အဲ့ကြတော့ဒီလိုဘာသာတရားလိုရုပ်တင်တဲ့ခါကျတော့ခုနကဥပနေကရန်နဲ့ဆင်းပြီးပြီနေတဲ့နေလန်ဆင်းပြီးပြီအစ္စတံဘာသမတ်ကြီးတို့ဖြိုက်ရောမလားနော်အဒီနဲ့တော့ကအတ္တဟုတ်တယ်မလားအဲဖြိုက်ပေါ်တယ်မှာဖြစ်တဲ့အစ္စတကိုဒီလိုရုပ်တင်ကြည့်အောင်ဖြိုက်ရောတဲ့ဘာသာတရားလိုဆင်းမှာနော်အာရိကဆိုရင်အောင်ဆိုရင်ဝိဘတ်9တွယ်လုံးသို့မဟုတ်ဝိဘတ်7တွယ်လုံး
အေကုတ်လည်းပဲအံပြုပြီးတော့နေနိုင်တယ်အံမယူရတဲ့ပဲနေနိုင်တယ်ဘိုးလည်းပဲထွက်တူပဲအဲပထမမှာဘယ်လိုစင်ပါတော့များအဲအစ္စဒါကိုစင်ကြည့်လိုက်ဥပနက္ခရံရိုးသွားလို့မို့ပြောင်းလဲမှုတွေရှိလာအောင်ဟုတ်တယ်မို့လားဘယ်လိုစင်ပါဦးပထမအေကုတ်ဒီဘက်နဲ့အစ္စဒံဒါပဲလားဒါပဲရှိရပါဟုတ်တယ်မို့လားစိတ်တန်လို့ရှိရလို့ဥစ္စာစိတ်တန်တော့ဗာကျန်သေးလို့ဆိုရင်အားပြန်တော့အစ္စဒံဆိုစိတ်တန်စင်လို့အစ္စဒံလည်းစင်ရမှာအဲရောလေရောဘက်နဲ့သွားကြည့်လိုက်เออ इज्जत တဲ့ इज्जत တာ इज्जत တာนี่ဒီလက်ရှိလားမနော်အဲအာလို့ဘော इज्जत တဲ့ इज्जत တာ इज्जत တာဘွန်တာนี่ इज्जत တဲ့ इज्जत တာ इज्जत တာนี่အံပြုတ်မချုပ်မြုပ်နှစ်ခုကြည့်အောင်မလားအဲဒုတိယသွားလိုက် इज्जत တဲ့အာလို့ကတော့အဲအေကုတ်ကတော့ဒါပဲကြည့်အောင်မလားဘူးဣဇ္ဇတံဣဇ္ဇတိသိတ္တံသိတ္တိသိတ္တာနိဟုတ်တယ်နော်အဲတတ္တိယဟမ်လောလောလောသိချက်ဆိုမှာပဲပါသရုပ်ကြီးမှာကြာသရုပ်ကြီးအေကုန်မှာကဣဇ္ဇတံဣဇ္ဇတတ္တဘုရားမှာကြတော့इज्जत တဲ့ इज्जत တာနဲ့ပင်စမီသူလည်းပဲသူလည်းပဲပြုမပြုနှစ်ခုကြည့်ရမှာမဟုတ်လားအဲ့တော့ इज्जत တဲ့ इज्जत တာကမှ इज्जत တာအဲ इज्जत တဲ့ इज्जत တွေ इज्जत တွေပြီးဒီကဘုရားနှစ်ခုလုံးထည့်ပြန်မှာနော်အဲသတ္တိ इज्जत တဲ့ इज्जत တတ်တာဣဇ္ဇတံဣဇ္ဇတသမိဣဇ္ဇတမိဣဇ္ဇတိဣဇ္ဇတံဣဇ္ဇတေသူအကြောတို့တို့အကရဏဓာယီဘောဂိုင်းစင်ဒါတော့ပြီနော်အဲသူပြောတာတော့တို့တို့ဂိုင်းစင်ကိုအဓိကထားပြောတာမဟုတ်ဘူးဟုတ်တယ်မလားဝိပတ်တွေကိုဘောင်းဆိုရင်အံပြုတာကိုပဲထပ်ပြောတာအံပြုတာကိုအဓိကထားပြောတယ်ဆိုရင်တို့တို့ရုပ်တင်ရောတစ်ခါပြီးရောက်လာဆိုရင်သိရမှာနော်ဟုတ်တယ်မလားအကြောအကရဏဓာဗျာဤဘောကိုရုပ်သင်ပြီဆိုရင်ရှိကတော့မြဲတဲ့အံဥပတ္တိညာမကရဏဗျာဤဘာဝါဆိုတဲ့တုပ်ကလေးကိုတတိယမှတ်တာနော်ဘာတုပ်တုံးဆိုရင်ဘာဗျာဤဘောကိုရုပ်သင်ရင်တော့အဲအကရဏဗျာဤဘောကိုရုပ်သင်ရင်ဒီတုပ်ကိုအမြဲတမ်းမြည်ဆိုင်အဲခုပြောခဲ့တာဒီလိုရုပ်သင်တာဘယ်နှမျိုးတုံးဆိုရင်ဘာနည်းရုပ်သင်ရင်တက္ကဒနီရူပတ္တိနီဘာသာတိကနီအဲအဲ့ဒီတည်းမှာဥသာပေးဖြေရမှာကရူပတိတိနီကိုဥသာပေးဖြေ။ဘာနီ။အများလေ깟မှာကရူပတိတိကိုဥသာပေး깟မှာပဲ။ဟုတ်တယ်မလား။ဒီလိုဘာသာတိကဆရာတော်ရဲ့စာကိုမ깟ဘူးလားဆိုရင် 깟 နဲ့ဘာသာတိကနဲ့ရူပတိတိဘယ်သူကပို့ပြီး깟ရတော့။ဘယ်သူကမျက်နှာကြည့်တော့။ခက်လို့ပြောရင်တော့ဟုတ်တယ်မလား။လောကကြီးကြည့်ရင်ဘယ်လိုဆိုရင်ကုဏဝန်တိပတ္တန္တိသနာမျက်နှာကြည့်ရဟင်ပတ်ပါမျက်နှာကြည့်နောက်လိုက်ကြမလားအဲရူပသိတိဆရာနဲ့ဒီလိုဘာသာတိကဆရာတော်မျက်နှာကြည့်ရဘယ်သူကကြည့်လို့မင်းဘာသာတိဆရာကမျက်နှာကြည့်ရမလားဘာသာတိဆရာကမျက်နှာကြည့်ဒီမှာလည်းမကောက်ဘူးသူများနိုင်ငံနဲ့ရူပသိတိသုံးတာပဲဟုတ်တယ်မလားအဲကြတော့သူကမျက်နှာကြည့်လို့ပြောရမှာပေါ့ဟုတ်တယ်မလားဒီလိုဟိုမှာဟိုမစိုးရင်ဆရာတော်ဥယျာစကြားဦးတယ်မလားဥယျာစထဲမှာပြုံးတာသာချတဲ့ခါကျတော့ပြောတယ်ရေးတံပါဠိတော်မှာလို့ရေးတယ်ရေးအထက်ကလို့အဲပြီးတော့ရေးဘာသာတိကလို့ဘာသာတိကပြီးမှရေးငါလို့တယ်ဘာဖြစ်လို့လဲဆိုတော့ဘာသာတိကငါတဲ့သားလေးဝါတယ်လားငါတဲ့မျက်နှာကြည့်တယ်တဲ့ငါတဲ့မျက်နှာကြည့်တယ်တော့သူကပေါင်းဆိုရင်သူ့ကိုလူတွေကဦးစားပေးမှာသူကငါရင်ရငါရင်ရရေးတဲ့လူတိမများတဲ့ငါပေါင်းဆိုရင်နောက်ဆုံးမှရေးဟုတ်တယ်မလားခုလည်းပဲအဲခုနတက္ကတာနဲ့ဒုပသိတိတက္ကတာလူတိုင်းကြည့်နိုင်လားမကြည့်နိုင်ဘူးအဲရူပါတိကတော့ဘယ်လိုပြေသူမပြေမကြည့်ပဲနေလို့ရဖို့မရတာငဲဒီလိုဘာသာတိကမှပြည့်ပြည့်ကြတော့အဲချိုးကြတော့ဒီလိုကြောင်းလိုက်ကြည့်နေမယ်ကြည့်တယ်ခါကြတော့မကြိုက်လို့မဟုတ်တယ်ဘာလို့ဆိုရင်ပုဂ္ဂိုလ်ဒီဆိုင်မှာမကြိုက်လို့မဟုတ်မကြည့်ပဲနေနေရှိရှိအောင်မယ်ရူပါတိကတော့မကြည့်ပဲရတာဆိုရင်ရူပါတိမကြည့်ရလူဆံပွကြအောင်ရှိရပဲကင်နာကသူကကင်နာအောင်ဆိုရင်ရူပါတိကိုကင်ထားတာမို့လားအဲဒါကြောင့်မို့ဒီလိုဖြေတဲ့ခါကြတော့ရူပါတိကိုပေါင်းဆိုရင်အဓိကထားပြီးတော့ဖြေရူပါတိဖြေပြီးတော့ဒုတိယနည်းနေနဲ့ပေါင်းဆိုရင်အဲဘာသာတိကကိုဒီကနောက်တစ်ခုထပ်ကြည့်เนาะဟုတ်ဆိုရင်တနည်းရောရောက်တယ်မလားပထမဆုံးကဘာလို့ဆိုရင်
ပပတိတိနီနောက်တနည်းကဤကဘာသာဒီကနီအဲ့လိုတော့မရင်းနဲ့ပေါ့ဟုတ်တယ်မလားပုဂ္ဂိုလ်ကတော့ပပတိတိပြီးတော့နောက်တနည်းကဆိုရူပတိဘာသာဒီကလိုလေးပဲနောက်ကနေပြီးတော့သင်ထားခဲ့ဆိုရင်ဒီလိုရူပတိပြကြည့်အောင်လို့ဘာသာဒီလိုတုတ်လောက်ပဲပြီးသေးတယ်အဲအံဝိဝတ္တိနာမကရဏပြာဤပါဝါ180လားကွာစီတီဝတ္တိအဲ့ဒီထက်မှတွေ့သလားကွာစီတီကွာစီသဇရတိဝတ္တိလိုက်လာတယ်ဘယ်လိုက်မှာတော့ကွာစီသမဒနာကရမကရဏတို့အံဝိဝတ္တိနာမကရဏပြာဤပါဝါအကရဏအကရသုံးချီတော့ပထမပြာဤပါဝါထိုပြာဤပါဝါတမပရဏပြုသောဝိဝတ္တိနဲ့ဝိဝတ္တိကွာစီအချို့ရနိုင်အံအံပြုသည်ဟောတိပြီဒီကုဏကွာစီအချို့ရနိုင်လို့ပြောရမလားအမြဲတမ်းဝိဝတ္တအလုံးအံပြုရမှာဆိုရင်မဟုတ်ဘူးလေအံပြုတ်ကွာစီအချို့ရတချို့နေရာမှာအံပြုတ်မှာတချို့နေရာမှာအံမပြုတ်ဘူးသေးတန်နေရန်သေးတန်ကျွေးတဲ့ဟာတွေတော့နေရန်ပြီးလိုက်တော့ပြီးတဲ့ဒါကအံပြုတ်လာပြောတာမဟုတ်ဘူးဒီလိုရုပ်သက်ထာနဲ့ပတ်သက်ပြီးပြောတာရုပ်သက်ထာကဒီလိုဆိုတော့ပထမဆုံးဟိုဒီမှာအရှိတ်လှန်ကြည့်လိုက်မှန်ကြည့်လိုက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 ်တမတ်စသွားလိုက်တမတ်စမှာဒီလိုဥပနဂရံဣတိဒါတော့တွေ့ရမလားရုပ်သက်ထာကိုပြောတာကဥပနဂရံဣတိဒါဥပနဂရံဆိုပြည့်အောင်မှာဥပတိဥပ္ပနောတိတဲ့ဟုတ်တယ်မလားတိကိုချေနဂရနောတတဲ့တလာကြတော့ဘောင်းဆိုရင်နဂရတအဲဥပ္ပနောတိရဲ့တိဘက်ကိုအံပြူရလေဥနဂရတသမိပံဟုတ်တယ်မလားနဂရတသမိပံလို့ဖြစ်နေတဲ့အချိန်မှာအဲဒါတော့ယူလို့ရုပ်သက်တိုင်းပဲနာယုတ်ပြီးပြန်မလားနဂရတသမိပံလို့ဖြစ်နေအချိန်မှာဒါပေမဲ့ရုပ်သက်တဲ့ခါကျတော့သမိပံနဲ့သွားတီးလို့မရအောင်တော့ဘာနမတိရအောင်ဆိုရင်ဥပ္ပနဂရလို့ပဲတီးနေရမှာပဲအဲ့ဒီမှာဥပဒကနိဗ္ဗာန်ကိုပြရိုက်ပေါ်တော့ပြင်ဥပနဲ့နဂရကိုတမတ်စရွေအပြာဤပေါ်အမိမဲ့ပြီးမလားဝဲသွားလိုက်ပြီးတော့နာမနဲ့တမတ်စရွေတက်တော့တော့ပြင်တမတ်အမိမဲ့ဒါဒုတိယလာတာမဟုတ်လားအဲ့အဲ့ပြီးတော့နောက်ချက်သွားလိုက်ပေတံဥပဒိရောပါသာတော့ပြင်တမတ်ရဲ့ဥပဒ္ဒကိုချေအဲ့တမတ်ရဲ့ဥပဒ္ဒကိုဘာလို့ပြောရင်ချေပြလိုက်ဥပနာမှာတိရချေပြီးပြီနော်သွားကြတယ်ဟုတ်တယ်မလားနဂရမှာတာတော့ကိုချေရမှာမဟုတ်လားအချေပြီးတော့အဲပြီးတော့ဘောင်းသေးဟောတခါမပြောဘူးတော့ပရိပါဒာဖြင့်ဘောင်းသေးဘောင်းချုံမောင်တကုံချုံမောင်မလားတလားတလားဆိုတာမလားတကုံကိုချီပြီးမှပကတိစက်တဏ္ဍာလို့ဖြင့်သရအဆုံးရှိတော့ဥပနဂရကိုဥပနဂရဟုပကတိပြုအပြုဒီမှာတိုက်ကတမလာကိတ္တကနာမဝါဒိတုသာလို့ဖြင့်ဥပနဂရကိုဖြစ်နေမလားဥပနဂရကိုနံငယ်အနေငယ်မှာတော့နဘုံတော်လေးကိုတော့ဖြင့်ဥပနဂရကိုနဘုံလင်ကဲ့သို့မှတ်နဘုံဖြစ်သွားပြီနော်ငယ်ပြီးမှခုနကပေါင်းစဉ်အဲခွဲတိတ်သမတကနန်းလေးငယ်ကြီးရနော်နန်းငယ်ပြီးပေါင်းစဉ်နဘုံလင်ကဲ့သို့မှတ်နဘုံငယ်ပြီးမှပေါင်းစဉ်လင်ကဲ့သို့မှတ်တဲ့လေးတစ်ဖာဤကိုတိပတ်တဲ့အဲ့ဒီဘက်ကမှအံပတိနဲ့မကရဏပြားပြပါတော့ဖြင့်တိဘက်ကိုအံပြီးတော့ဥပနဂရအံလို့ဖြစ်နေမလားအေးအဲ့ဒါကိုပြောတာဥပနဂရအံလို့ဖြစ်နေဆိုကျန်တဲ့ဟာတော့တိနေလောက်ပြီဆိုရင်ဘာလို့ရမှာပေါင်းစဉ်ခွင့်ချေကတော့မသိနိုင်ဘူးလားသေတန်နီယံတော့အဲ့ဒါကိုပြောတာဗျာနော်ဒီမှာကိုရိုသေတန်နီယံတော့ဘာပြောရအောင်ဖြစ်နေမလားရုပ်တက်တာကိုပြောတာဒါပေမဲ့ဒီလိုကရုပ်ဂိုင်းလည်းသုံးမသိဆုံးနေတဲ့ခါကျရုပ်မတက်ပြတာနော်အဲသုံးဆုံးတဲ့ခါကျတော့တခွင်းလေးတက်ပြမယ်အဲ့ကျမှမတက်ချင်လို့မရဘူးကိုလှည့်ရဘူးလှည့်လို့ဆိုရင်တပီတော့လှည့်ရုပ်တက်တဲ့ခါကျတော့ရှင်မရလို့လှည့်ပြတ်ခိုင်းပါအဲ့ကျရင်ရှင်မရလို့မခိုးကန်းနဲ့တပီတော့လည်းမခိုးကန်းဘူးပြောနေရတာလားဆက်သွားလိုက်တံဥပနဂရံနဂရတသမိပေတတိတိအထောတံဥပနဂရံထိုမျိုးနီနဂရတမျိုးဤသမိပေအနီး၌တိတ်တတိဒီအဲမဲနဂရတဥပနဂရံကိုရုပ်သိလို့ရှိရင်နဂရတအော်ဘုရုပ်ဆိုလို့ရှိရင်နဂရတသမိပံလို့သင်ပါတဲ့အဲ့ဒီမှာတိတ်တတိဆိုလည်းမပြောဘူးလားအဲတိတ်တတိဆိုဘာလို့ပြောအောင်ဆိုလို့ရှိရင်တဲ့ပထမအေကိုသိရမှန်ဖြင်ချအောင်လို့ပထမဝိရမှန်ဖြင်ချအောင်လို့ထည့်ထားတာနော်ဟုတ်တယ်မလားအဲ့မတိတိတောပထမဥပ္ပတ်အဲ့တန်ဥပ္ပတ်နဂရံနဲ့ဥပ္ပတ်နဂရံဒီဘာဥပ္ပတ်လို့ဆိုရင်ပထမဝိဘတ်လို့သိစေခြင်းလို့ထည့်ထားတာတဲ့တာနီဥပ္ပတ်နဂရံဒါကြောင့်ဘာဥပ္ပတ်လို့ဆိုရင်ပထမဘုရောပြဖြစ်သွားပြီအာရပဏီဝေဝံဟုတ်လားအာရပဏီပေဝံအာရပဏီပြီးအလုံး၌လဲအေဝံဒီလိုပါပဲအဲ့ရတော့သူကပထမမှာအေကုတိမှလည်းပဲဥပ္ပတ်နဂရံရောမှလည်းပဲဥပ္ပတ်နဂရံဆိုတော့အလုံးကလည်းမသိရောရှိရမလားအဲ့အေကုမလည်းပဲဥပနဂရံဘိုးမလည်းပဲဥပနဂရံလို့သင်ပါတယ်ဒါကိုပြောတာတန်ဥပနဂရံပတ္တတန်ဤဥပနဂရံတန်ဥပနဂရံထုံမြုပ်ကိုပတ္တရှုလောကြည်လောမြင်လောအဲအဲ့ဒီမှာဆိုရင်ပတ္တကဘာဖြစ်လို့ထက်အောင်ဆိုလို့ရှိရင်
ดุริยามันทินชาอองโลดุริยาอุปัสสะตีสีจินโลโมแท้ทาดาเนาะอะล่ะอุปดุริยาอุปัสสะทีนะอุปัสสะกระแดงกระแดงไอ้มันกระแดงปิวะบีอะล่ะกระแดงปิวะอี้ถ้าบางสิตติยาอุปัสสะทินชาจินโลถ้าတော့ถ้าก็ที่โยมสิญญาล่ะเดี๋ยวนับเป็นสมญายะมันบาวก็ติดิอธิการะတော့ตติยะตะนิมิสัตถิเนนโยดิอุปัสสะတော့ก็ติดิก็ติยะอธิการะတော့ไล่ชิงจองเป็นสมญา เมื่อมีบาอีอย่างอันบาวออีอันဖြစ်ดีนาไม่ဖြစ်ခွင့်ရှင်းခဲ့ပြီเนาะပင်စမီပါဆိုရင်လုံးဝအမပြူရဘူးတတိယသတ္တမိသတ္တဉာဏ်တို့တတိယဝိပါသတ္တမိပါသတ္တဝတ္တုရဝိကပ္ပတော့ဝိကပြင်းအယံအံဘာဝအံပြုသည်ဟောဒီတိဒါအမြဲတမ်းမောက်ဆိုရင်ဟမ်ဝိကတခါတည်းယံအံပြုမယ်တခါတည်းယံအံပြုဘူးအဲသူတို့ကဝိကဆိုတော့သူတို့ကအတ္တန္တဆိုတော့ကျင်တဲ့ဟာတွေပေါင်းဆိုရင်နေစာပေါ့ဗျာ อุปนกรังကိုရုပ်ရှင်ပြတာเนาะဒါရူပသိတိလို့ရုပ်ရှင်ပြတာလားဆက်ကြည့်လိုက်မယ်တေဥပနกรังဥပနေกรဟိအံပြုတဲ့ရုပ်လက်ရှိတယ်အံပြုတဲ့ရုပ်လည်းပဲရှိတယ်เนาะဆက်ထည့်ကြည့်လိုက်သုတ်ထည့်ကြည့်လိုက်တတဥပနกรังဒေဟိသုတ်ထည့်မှာဆိုရင်တို့ဒါလည်းနေရှင်းတာမလားအဲဒေဟိကသုတ်ထည့်မှာသိအောင်လို့ဥပနกรังတေတံဥပနกรအဲ့မှာဆိုရင်ဒီလိုလိုရိုးရိုးသားနေနေရှိတာဆိုရင်မရှိဘူးနှစ်ခုလုံးအံပြု
ပါနဂရီပါနဂရီပြီဘာလို့မလားအမြဲတူအမ်ပြုလို့ရှိတာဆိုရင်မရှိဘူးဥပနဂရံဥပနဂရဒါသတိကိုတောက်ရမလားဥပနဂရံဥပနဂရံဥပနဂရနဲ့ပြတ်တမီကြတော့ဥပနဂရံဥပနဂရဒမိဥပနဂရမိဥပနဂရဟဲ့ဥပနဂရဒမိကြီးပြောမနော်ဒါကအမ်ပြုတဲ့ရုပ်ရောအမ်ပြုတဲ့ရုပ်ရောပြောပါဦးဆိုရင်ဥပနဂရံဥပနဂရီတူဘိုးမှာလည်းပဲအဲ့ဒါ နောက်ကအဘာဝေးအဘာဝေးဆိုတာကဒီလိုဇာတ်နဲ့ဆိုင်သေးဘူးသူအပြားကြီးဘောတမတ်ကြီးအပြားတွေကိုပြတာအဲ့ဒါကဒီပြည်နဲ့နောက်ကြမှာအပြားကြီးဘောတမတ်ကြီးပြောရင်းနဲ့ပြောကြမယ်ကျိုးတဲ့ဇာတ်ကတော့ဘောင်းဆိုရင်ဆိုင်ဘက်နဲ့မကရံပြားကြီးဘောတမတ်ကြီးဒါဆိုရင်ပြီးတယ်ဒီတော့ကဘောနော်အဲ့ဒါဆိုရင်တော့ပါနော်နောက်ကြောင့်ဒီရှင်ရောက်ကြဆိုင်နေရရှိသေးတယ်ကြည့်လိုက်ပါဦးမယ် ကျေတ္တတိတ္တမန္တကိတ္တကနာမဝါတဝိတုဏတိတုသသုံးမှာအရှင်မြတ်တို့ငငယ်လေးတို့ကရှားရအောင်ပါတတိတ္တမကိတ္တတ္တတို့တရားမဟောအနန္တဘောနေမယောမစီလိမ်မမီဝေထိုဤဝိပါမတလတ်ဘူးဝိပမပါဖြစ်ပြန်ပါလေပုတ်ရမဝင်သို့ဖြစ်အင်ကြောင့်အစဉ်ဝိပပိတ္တကနာရှိအယံွယ်မချန်နဲ့ငငယ်ရလိမ့်မည်ဆိုတာလေးလေအဲ့ဒီပြန်ချက်ခဏမနော်နှစ်ဖြန်ကြလို့ရှိရင်ဒီလိုအဲ့ဒီ တက်ပြတ်သမတ်အကြည့်ကနာမအချိန်ရရင်ပြောမယ်။နှစ်ပြန်တရောတော့တော့နှုံးတကေးရဲပေါင်းစင်အညတမလောဘောစအဲ့နဲ့တို့ပြီးလို့ရှင်အဲ့ဟာကိုပြောမယ်။ဟိုအဲ့လေးပြန်ကြက်ခဲ့။နော်။အဲအားလေးအားလုံးပြီးလို့ရှင်သုံးတော့ပြန်ကြတော့မလား။တရောလည်းတော့ရဲ့အညတမလောဘောစရဲ့တတိတရဲ့ဒီသုံးတော့ပြီးလို့ရှင်ဒီလိုအပြားရဲ့ဝတ္တမနဲ့ဆိုင်တဲ့တော့ပြီးပြီ။အဲ့ဆိုရင်ဂျိုင်းဝတ္တမရုပ်ွက်လို့ရတယ